လူခွင့်ရေးချုပ်ဖောက်ခံရတဲ့နိုင်ငံရေးအကျဉ်းသားတွေကိုမြန်သွန်းလှုပ်ပေးဖို့နဲ့ပညာသင်ကြားပို့ချခွင့်ပါမယ့်ကိုပြန်လည်ချပေးဖို့တွင်တင်းမြို့ကျူးချင်းဆရာဦးအောင်ဖေကပြည်ပဆိုင်ရာလူခွင့်ရေးနေဖြစ်တဲ့ဒီဇင်ဘာလ10ရက်နေ့မှာတကူတော်ဆန္ဒပြတောင်းဆိုသွားခဲ့ပါတယ်။လူခွင့်ရေးအကြီးအမားဆုံးချုပ်ဖောက်ခံရတဲ့နိုင်ငံရေးအကျဉ်းသားတွေရေလုံးပြုတ်ပေးဖို့လိုပါတယ်။ဒီကနေ့ကလူခွင့်ပေးမယ်ဆိုရင်နိုင်ငံရေးအကျဉ်းသားတွေပြုတ်ပေးဖို့လိုပါတယ်။ဒီတော့အခါမှာကျတော့အတိတ်ပေါ့နော်ကျွန်တော်တို့လူမျိုးအလုပ်ပိတ်ဆံတဲ့လူတွေရှေ့နေတွေရှိတယ်ကျောင်းဆရာတွေရှိတယ်နော်ပြည်သူဆရာတွေရှိတယ်အဲဒီလူတွေလည်း permit တွေပြန်ပြီးလို့ရပါတယ်ကျွန်တော်ဆိုချင်းအခုဒါစားမယ်တောက်ရမယ်ဖြစ်တယ်ဒါပို့လူအခွင့်ရေးတကယ်ပေးဆိုတဲ့စာတန်းကိုကန်ဆောင်ပြီးအာဏာပိုင်တွေရဲ့ခွင့်ပြုချက်ကိုမယူဘဲတွန်တင်းမျိုးဈေးကြီးနေမှာအခုလိုဆန္ဒပြတောင်းဆိုသွားခဲ့တာပါဟောဒီဆန်လူအခွင့်ရေးလေးပေါ့နော်ဟိုအခုပြုတဲ့နေလေးပါနောက်ပြီးတော့ဒီလူအခွင့်ရေးချိုးပေါက်တာတွေကအခုချိန်ထိကိုငွေငွေမှာရှိနေတော့မယ်ဒါကြောင့်ဒီမှာပါတဲ့အတိုင်းပဲပေါ့နော်လူအခွင့်ရေးဟိုတကယ်ပေးဖို့လိုအပ်တယ်ဆိုတဲ့အကြောင်းပေါ့သူတို့အယောင်ပြတဲ့ဒီမှုကြီးလောက်တာပြီးတော့အယောင်ပြတဲ့ဒီမိုကရေစီလောက်တာပြီးတော့အယောင်ပြတဲ့လူ့ခွင့်ရေးဖြစ်တယ်။အားပြရတဲ့ဒီစားကိုကြိုတင်ကြောင်းကြရတယ်ဆိုပြီးတော့ဒါလူ့ခွင့်ရေးချိုးဖောက်ခံရတဲ့တမျိုးပါပဲ။အကြောင်းမကြောက်ဘူး။ကျွန်တော်တွေလည်းအကြောင်းမကြောက်ဘူး။အကြောင်းမကြောက်ရင်လည်းဒီအနေနဲ့ကြားရတယ်။ကျွန်တော်မှလည်းအကြောင်းမကြောက်ဘူး။အခုလည်းကျွန်တော်ထုတ်ပြင်ထားပါတယ်။ဖိုင်တော့တင်ကြည်ရှင်ဆရာဦးအောင်ဖေဟာပြီးခဲ့တဲ့2005ခုနှစ်ကကျောင်းသားတွေနဲ့အတူဗိုလ်ချုပ်အောင်ဆန်းမွေးနေ့ဖြစ်တဲ့ဖေဖော်ဝါရီလ13ရက်နေ့မှာတွင်တင်းမြို့မှာရှိတဲ့လွတ်လပ်ရေးကြောက်တိုင်ကိုအလေးပြုခဲ့တာကြောင့်ထောင်နဲ့သုံးနဲ့ချမှတ်ခံရတဲ့အပြင်စာတင်ကြောက်ွက်ပါမစ်ကိုလည်းပိတ်သိမ်းခံရသူဖြစ်ပါတယ်။နိုင်ငံရေးကျင်းသားဟောင်းတဦးဖြစ်တဲ့ကြည်ရှင်ဆရာဦးအောင်ဖေဟာပြီးခဲ့တဲ့အော်တိုဘာလ6ရက်ကမ္ဘာကျောင်းဆရာများနေ့နဲ့နိုဝင်ဘာလ20ရက်မြို့သားအောင်မွေးနေ့တွေမှာလည်းတကူတော်ဆန္ဒပြခဲ့ပါသေးတယ်ခင်ဗျာ။ဒီလိုပြရရနဲ့ထူပေါက်ပြီးတော့ဝန်ဆိုင်ရေးချက်နေရပါတယ်အဲဒါကြောင့်ဒီနေ့ကဒီဇိုင်းလူခွင့်ရေးနေမှာပဲလူခွင့်ရေးချိုးပေါက်ခံတာတွေကိုပျောက်ပြောက်ဖို့တက်လိုက်